အားလုံးမင်္ဂလာပါအခုပြောနေတာကတော့အတဲမှဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ရိုးရိုးလေးနဲ့အရန်ကိုဒါကတော့လိုအပ်တဲ့ပစ္စည်းတွေပဲဖြစ်ပါတယ်ဒါကတော့အတိုင်းအတာလေးဖြစ်ပါတယ်ဒီစီပန်းအကွက်လေးစားထိုးဖို့အတွက်ချီအဝါကိုယူပြီးတော့ဂွင်းရှင်တစ်ခုပြုလုပ်ပါမယ်ဂွင်းရှင်ကိုအင်္ဂလိပ်လို Magic Ring လို့ခေါ်ပါတယ်တို့ကောက်ကို MR လို့ရေးပါတယ်ချီကိုရှေ့အထိချိန်ယူလာပြီးရင်ဖွမီ၃ခုတို့ပါမယ်ဖွမီကိုအင်္ဂလိပ်လို chain လို့ခေါ်ပါတယ်တို့ကောက်ကတော့ CH ပါအကူကိုခဲတဲ့ဂိုင်းတလို့ဒါမဟုတ်ဒါဂိုင်းတလို့ဂိုင်းပြီးတော့ထုံနိုင်ပါတယ်အခုတိုင်ရှိထုတ်ပါမယ်ချီကိုတစ်ခါရေးလိုက်ပါဝင်ကြည့်ကြည့်တဲ့ကနေခြေကိုဆွဲပေါ်ပါမယ်။ပြီးရင်ခြေနှပင်ပူပြီးခြေကိုဆွဲပေါ်လိုက်မယ်။ပြီးရင်ခြေနှပင်ပူပြီးတစ်ခါဆွဲပေါ်လိုက်မှဖြစ်ပါတယ်။ဒလူထိုးနည်းကိုတိုင်ရှည်လို့ခေါ်ပါတယ်။တိုင်ရှည်ကိုအင်္ဂလိပ်လို double crochet လို့ထိုးပါခေါ်ပါတယ်။တို့ကောက်ကတော့ DC ပါ။ခြေကိုအဲဒီဝင်ကြည့်ရနေဆွဲပေါ်ပြီးတိုင်ရှည်စက်တစ်ခုထိုးပြီးတော့မှဖြစ်ပါတယ်။တိုင်ရှည်စက်တစ်ခုထုတ်ပြီးတော့အခါမှာကြိုးစားလေးကိုဆွဲလိုက်ပါပြီးရင်တင်းသွားတဲ့ကြိုးကိုထုတ်လိုက်ပါပြီးရင်အဲ့ကြိုးကိုပြန်ဆွဲလိုက်ပါဒါဆိုရင် magic ring လေးစီးသွားပါလိမ့်မယ်ကြိုးကိုဆွဲပြီးပြီဆိုရင်ပထမဆုံးထုတ်ခဲ့တဲ့ဖွမီ၃ခုမှာတတိယမြောက်ဖွမီမှာရှက်ကော်ကောင်မှဖြစ်ပါတယ်ရှက်ကော်ကိုအင်္ဂလိပ်လို slip stitch လို့ခေါ်ပါတယ်အတူကောက်က SLST ပါရှက်ကော်ကိုပြီးတော့ရင်တော့ဖွမီတစ်ခုထိုးပြီးရင်ခြေကိုနည်းနည်းချမ်းမြင်းလိုက်ပါအဲ့ဒီခြေကိုလည်းတိမ့်လိုက်ပါအဝါရောင်ခြေကိုတိမ့်ပြီးတော့ပြီဆိုရင်အဖြူရောင်ခြေကိုယူပြီးတော့ထိုးမှာဖြစ်ပါတယ်အဖြူရောင်ခြေလေးနဲ့ဂွင်းလေးတစ်ခုခြေလိုက်ပါပြီးရင်အဝါရောင်အပိုင်းရဲ့ကိုကြိုက်တဲ့နေရာကနေပြီးတော့အဖြူရောင်ချီလေးကိုချိတ်ယူပြီးစထိုးရမှာဖြစ်ပါတယ်။ချိတ်ယူပြီးတော့အခါမှာတော့ဖွမီလေးခုထိုးလိုက်ပါ။ဖွမီလေးခုထိုးပြီးတော့ရင်တော့နှစ်ခါရေးတိုင်ရှည်တစ်ပေါက်ထဲမှာ၃ခုထိုးမှာဖြစ်ပါတယ်။ဒီဖွမီလေးခုကိုလည်းတစ်ခုလို့နှစ်ခါရေးတိုင်ရှည်တစ်ခုလို့ယူရမလို့နှစ်ခါရေးတိုင်ရှည်၃ခုပဲထိုးရပါမယ်။ကျန်တဲ့အပေါက်တွေမှာတော့နှစ်ခါရေးတိုင်ရှည်၄ခုထိုးရပါမယ်။နှစ်ခါရေးတိုင်ရှည်မို့ချီကိုနှစ်ခါရေးမယ်။ပြီးရင်အဲ့ဒီတပေါက်တည်းကနေပဲခြေကိုဆွဲခေါ်လိုက်မယ်ရှင်းနှပင်ပူတစ်ခါကောရှင်းနှပင်ပူတစ်ခါကောပြီးရင်နှပင်ပူတစ်ခါကောလိုက်ပါနှစ်ခါရေးတိုင်ရှည်ကိုအင်္ဂလိပ်လို triple crochet လို့ခေါ်ပါတယ်အတူကောက်ကိုထိအားလို့ရေးပါရဲ့ဒီပထမဆုံးတပေါက်မှာတော့နှစ်ခါရေးတိုင်ရှည်တုံးခုထွေးရပါမယ်နှစ်ခါရေးတိုင်ရှည်တုံးခုထိုးပြီးတော့အခါကျရင်အက်ကိုထုတ်လိုက်ပါပြန်ရင်ပထမဆုံးထုတ်ခဲ့တဲ့ဖွမီလေးခုအတိုင်းမှစတုထားမြောက်ဖွမီမှရှက်ကော်ကိုဖြောင်းမြောက်ကော်မှာဖြစ်ပါတယ်ဖြောင်းမြန်ရှက်ကော်ကော်ပြီးတော့ရင်တော့ဖွမီနှစ်ခုထိုးလိုက်ပါပြီးရင်ဘေးတစ်ပေါက်ထဲမှာနှစ်ရင်းတိုင်ရှည်လေးခုထိုးအောင်ဖြစ်ပါတယ်
ไม่ยังแต่เช่นเล็กคู่ทุบีตัวหรือพยองเมียชอบก็ไม่อาฆาตใจเย่ปัทมาส่งทุกเกเรเอ้ยในยี่ตันเชียร์เย่ผู้มีอาการในปีโรชก็กลายปะปีเองผู้มีนักขุดเด็กปีเองไปอพาวมันในยี่ตันเชียร์ในกูทูพยองเมียชก็ก็ปีเองผู้มีนักขุดทูไอเนี่ยตันจะไปพยองทูไปปะปุ่นพัสนักขุยาปะไหมพยองปุ่นพัลีเวสนักขุยาปะไหมตามะลาปาเรสตูลาปาเรสตูยังกว่าลียามาเก็บไปน้าสาวในยี่ตันเชลีคูทูปีตัวลูกพี่แม่ชอบก็เปลี่ยนพูดมีตะคุดแต่ปีเองปัทมาสงทุ่งเขเดไอ้ปุ่นพม่าชอบก็ไล่ปะชอบก็เปลี่ยนพูดมีตะคุดแต่ปีอ๋อชีกุนเนี่ยแทนปีเนี่ยไล่ปะไอ้ชีสาวีกุนเลยเต็มปีปะအခုအစိမ်းရောင်အပိုင်းကိုထိုးမှဖြစ်ပါတယ်။အဲဒီအတွက်အစိမ်းရောင်ချီလေးကိုယူပြီးတော့ကွင်းကလေးတစ်ခုကိုချီလိုက်ပါ။ပြီးရင်အဖြူရောင်ပွင့်ဖက်ရဲကိုကြိုက်တဲ့နေရာကနေချီကိုဆက်ပြီးထိုးပါ။ชิงโค้ชจะอยู่ปีเห็นผู้มีต้องคู่ทูบาปีเห็นปัทมาอปามาดอไตเชนนักคู่ทูมาผิดไปเลยชิงโค้ชตะขายยิ้มแม่ปีเห็นอปากันเนี่ยชิงโค้ชสวยกว่าไรป่ะแม่ชิงนับเป็นผู้ตะขากรแม่ปีเห็นนับเป็นผู้ตะขากรแม่แต่เราก็ดับเบิลครูเชตไตเชนลูกเข้าไปตัวเก้ากูดีสีลูกยีไปเลยไตเชนนักคู่ทูได้แม่ปีเห็นผู้มีตะคู่ตะปีเห็นผีตะเป้ามาတိုင်းရှိတုံးခုထူအောင်ဖြစ်ပါတယ်ကျန်တဲ့အပေါက်တွေမှာလည်းအကုန်လုံးတိုင်းရှိတုံးခုထူရပါမယ်နောက်ဆုံးတိုင်းရှိထိုးပြီးတော့တုံးခုထိုးပြီးတော့အခါမှာတော့ပထမဆုံးထိုးခဲ့တဲ့ဖုန်မီမှာချက်ကော်ကော်လိုက်ပါပြင်းရင်ဖုန်မီနှစ်ခုထိုးလိုက်ပါပြင်းရင် half double crochet လို့ခေါ်ရဲတိုင်လက်နှစ်ခုထိုးမှဖြစ်ပါတယ်တိုင်လက်ကတော့ချီကိုဆွဲကော်ပြီးတော့ crochet hook မှာတုံးကွင်းလို့ရှိရဲ့အချိန်မှာအကုန်လုံးကိုဆွဲကော်လိုက်တာဖြစ်ပါတယ်တိုင်ရှိကတော့ရှင်းနှစ်ပင်တစ်ခါကော်ရဲပြင်းရင်ကျန်တဲ့နှစ်ပင်တစ်ခါကော်ပါတယ် half double crochet လို့ခေါ်ရဲ HDC ကတော့အကုန်လုံးကိုဆွဲကော်လိုက်တာဖြစ်ပါတယ်တိုင်လက်ထိုးပြီးတော့ရင်ဖုန်မီနှစ်ခုထိုးပါပြီးရင်ပေးတစ်ပေါက်ထဲမှာတိုင်လက်သုံးခုထိုးပေးပါတိုင်လက်သုံးခုထိုးပြီးရင်လည်းဖုန်မီနှစ်ခုထိုးပါဖုန်မီနှစ်ခုထိုးပြီးရင်နောက်ပေးတစ်ပေါက်မှာတိုင်ရှည်သုံးခုထိုးပါတိုင်ရှည်သုံးခုထိုးပြီးရင်ဖုန်မီနှစ်ခုထိုးပါပြီးရင်အဲ့တိုင်ရှည်သုံးခုထိုးရဲ့တစ်ပေါက်ထဲမှာပဲနောက်ထပ်တိုင်ရှည်သုံးခုထပ်ထိုးပါမယ်ပြီးရင်တော့ဖုန်မီနှစ်ခုထိုးလိုက်ပါအခုပြောခဲ့တဲ့တိုင်လက်အုပ်စုနှစ်ခုနဲ့တိုင်ရှည်အုပ်စုတစ်ခုစုစုပေါင်းအုပ်စုသုံးခုကိုပတ်ပတ်လည်ထိုးပြီးတော့မှာဖြစ်ပါတယ်။တိုင်လက်အုပ်စုတစ်ခုထိုးပြီးရင်တိုင်လက်အုပ်စုတစ်ခုထိုးပြီးရင်တိုင်ရှည်အုပ်စုတစ်ခုထိုးအဲ့လိုနီးနဲ့ထိုးပြီးတော့မှာဖြစ်ပါတယ်။
แต่แบบยังทวีด้วยเนาะพอมีตะคูโทปีเย็นชะกอกอะไรปะปีพอมีตะคูเปลี่ยนโทชิโอเนเน่ฉันมีเนี่ยอะไรปะชีซ่ารีโกเลตเต็มเพียบพูมามีบ้านเนี่ยอะคูโทแค่เนี่ยตายแม่ดีสิอะกูอะลิวิริโกสนุกคูปีเอาทูปีมาพิบาร์เนี่ยสนุกว่าทูปีด้วยอะคามาแล้วช่างกว่ากูเดาซูซีซีปีมาพิบาร์เนี่ยมีเนาะชอบปามเนี่ยชอบแต่อะคามาอะตายกูยังชอบปีอ๋อปีมาอัดดังกูยังชอบมาพิบาร์เนี่ยชอบกูอัดด้วยอะกว่าเล่นนักคู่กูตะคุณตะคุณทลายปั๊บที่ยังชีโกเชยอยู่ปีดออะเป่าตายมาตายดูลีวิทูปีชอบดวงมาพิบาร์เนี่ยเป้าสีมาตายดูตะคู่สีทัวมาบ้างนักคู่สลองโหแทบีตะขายทัวพิบาร์เลยอักวันลีนักคู่ท้าทายอันนาตะเพบเป๋อะซงที่อนาตะแพอะซงที่เป๋ชุบออกมาဖြစ်ပါတယ်ထုတ်ပြီးတော့အခါကြရင်ဖူမီတစ်ခုတက်ပြီးချီကိုနည်းနည်းချမ်းပြီးညက်လိုက်ပအခုပြထားတဲ့ပုံစံအတိုင်းအကွက်လေးတွေကိုစီးပြီးတော့ချုပ်ပေးရမှာဖြစ်ပါတယ်အခုကအဲ့ရဲ့ဂျိုးနဲ့အောက်ခြေကိုထိုးမှာဖြစ်ပါတယ်ဆထိုးဖို့အတွက်ဂွင်းလေးတစ်ခုလုံးလိုက်ပါပြီးရင်ဖွင့်ပြီး12ခုထိုးပါปีเย็นโครเชต์ฮุกันนี่เย็นตะเดียเมียวพุมีกันนี่ตายเชโทมาผิดไปเลยเจเน่พุมีเรอาลงโกเลยตายเชตะคู่สีทูดวาไปปะพุ่มมีเวอาลงโกตายเชทูบีดวาบีสวยพุ่มมีตองคู่ทูไลปักปีเย็นตะพักกูเล่ไลปักปีเย็นปัทมาตะเป้ากูจอปีรอดูดีอะเป้ามาตายเชเวทูตายเชทูมาผิดบาร์เลยปีเย็นเบียเป้าอาลงโกตายเชทูดวาปักအပေါအာလုံးထိုးပြီးရင်နောက်ဆုံးဖမီတုံးခုအတိုင်းနေရာမှာလဲတိုင်းရှိထိုးပေးပါထိုးပြီးတော့ပြီဆိုရင်ဖမီတုံးခုတက်လက်ပြီးရင်တပေါကျော်
ุดยามเอาปากันในปีอ้อได้เชทโต้ได้เชส่งที่โต้ปีเอ๋พอมีตรงคู่เนี่ยมาเล่ได้เชเรทโต้อีเลียได้ตรงเซชาวละมาเปียงโต้ไปบ้าโต้ปีเอ๋ไอจูโก้มาเล่เอาคิวไซปีโต้นักคู่ทับปีอ้อชงมาพี่ป้าเร่เชก้าอควาชกเฮเรเนียได้ไหมที่มาเล่ไต่ตัวทูบีชกดองพี่ป้าเร่กองลงกูไอ้นักคู่ทัดทายเนียโก้ไต่ตัวทูมาพี่ป้าเร่ชอบีดวามีสุยินพูมีตะคุดแต่ปีอ้อชีกุนันเนชามินยาไลปะชีซาริโกและเต็งบะอะคูจูเนดีซีอะกวาดวยโกนะคูดวยปีชมมาผิดบาเรดวยโกอะดวยสติชมากาเลริตองปีฉိတ်ทาไลปะဒီရင်ရှိကချုပ်ခဲ့တဲ့နေအတိုင်းပဲတိုင်တူနေရီချုပ်သွားမှာဖြစ်ပါတယ်။ချီကိုချီပြီးတော့ချိတ်ယူပြီးတော့တိုင်တူတွေပပက်လဲချုပ်သွားမှာဖြစ်ပါတယ်။ရှိကပုံစံအတိုင်းပဲနှစ်ခုကိုပူပြီးတိုင်တူတွေကိုချုပ်ပေးပါทวีดวายอาคาจายินทุกสันอันใดแม้ผู้มีตะคูทูปีเยชีโกเนเนชามิญะชีซาโกเลเต็งอะเทกันจงแมตุริก็ดออะไตอะตาเนคันชุบบาปีมาสิตัตตาเยสิโกชุบตาเยหลบบาถ้าซื่ออารมณ์อุสิมีจาแมลุเมียวเล่นบาเยจิชุเปจาด้วยเจซุเมียให้ตมาเรชาแนลนี้โกเลซับสไครบ์หลุทาผู้เมบาเนเนาะนาววิดีโอตะคูมามาทัตตะจาออบ๊ายบาย